Jezebel ဝိညာဉ်ဟာနောက်တစ်ခုဘယ်သူလိုဘယ်လိုမျိုးလူတွေအပေါ်မှာနေရာယူလေးရှိတယ်လဲဆိုရင်နံပါတ်1အနေနဲ့ကြောက်တက်တဲ့သူတွေအပေါ်မှာနေရာယူလေးရှိရအာဟက်လိုမျိုးလူတွေကိုယ့်ရဲ့အခွင့်အာဏာကိုမသိဘူးကိုယ့်ရဲ့အခွင့်အာဏာမှာတခြားတစုံတစ်ယောက်ကလာပြီးတော့အလုပ်လုပ်ခွင့်ပေးတယ်လွန်ခဲ့တဲ့နော်12နှစ်လုံးကကျမအမှုတော်စဆောင်တဲ့အချိန်မှာလိုမျိုးပေါ့ကျမကြောက်တယ်နိုင်ငံသားမှလည်းဖြစ်တော့နိုင်ငံသားတော့လည်းကျမကြောက်တယ်ဟာလူကြီးတွေလည်းဖြစ်တယ်ဆိုတော့ကိုကကြောက်တယ်အဲ့လိုမျိုးလူတွေကိုသူဟာအထူးသဖြင့် target ထားပြီးတော့တိုက်ခိုက်လေးရှိရတယ်။တင်းပွားသက်တာတွေမှာကြောက်ရွံ့ခြင်းကိုနေရာမပေးပါနဲ့ကြောက်ရွံ့ခြင်းဟာအခြားသောနတ်ဆိုးတွေဝင်လာဖို့ရန်အတွက်အရန်ကိုလွယ်ကူစေတာဖြစ်တယ်ကြောက်ရွံ့ခြင်းရှိရအခါမှာအခြားနတ်ဆိုးတွေကတကောင်မီးတကောင်လွယ်လင့်တကူပါအားနေတဲ့နေရာကိုနော်ဝင်လို့လွယ်တယ်လို့ပဲတကောင်မိတကောင်ဝင်လာဖို့ရတယ်တော့တိတ်လွယ်အဲ့ဒီမှာရေစပေလာဝိညာဉ်လည်းပါဥပမာအေလီယားလိုမျိုးလို့ဟလာသူကြောက်ရွံ့စီအေလီယားကိုသူတိုက်ခိုက်တဲ့အခါမှာအေလီယားကိုပထမဆုံးပြစ်တယ်များပါမယ်ကြောက်ရွံ့ခြင်းများဖြစ်တယ်အေလီယားတခါတည်းထွက်ပြေးရအဲ့တော့ကျွန်တော်တို့သိဖို့လို့အာဟက်ကနောက်တစ်ခုသိဖို့ကသူဟာနတ်ဆိုးနဲ့မိသားရဖွဲ့ရသူဖြစ်တယ်တခြားနိုင်ငံကနတ်ဆိုးကိုဝယ်တဲ့သူနဲ့သူလက်ထပ်ဖို့ရင်တော့ဝင်မလေးဘူးတိထားဖို့လိုတယ်ကျမတို့ဟာအားနေတဲ့သူမဖြစ်ဖို့ရန်အတွက်နတ်ဆိုးအမြဲတမ်းစီးတားထားဖို့လိုတယ်သူဝင်လာလို့ရမယ့် legal ground တွေကိုမပေးဖို့လိုတယ်တရားဝင်နေထိုင်လို့မရဖို့ရန်အတွက်ကျမတို့နေရာမပေးရသူ့ကိုအပြစ်တွေလှုပ်ဆောင်ခြင်းကျမတို့ရဲ့အသက်တာထဲမှာရှိမယ်ဆိုသူဝင်လာဖို့ရန်အတွက်အခွင့်ရသွားမှာပဲကျမတို့ကမားရွံ့တဲ့အရာတွေကိုကိုဝယ်မိတယ်ဆိုရင်သူဝင်လာဖို့ရန်အတွက်အခွင့်ရသွားမှာပဲကျမတို့နတ်ဆိုးနဲ့အပေါင်းအသင်းမလုပ်ဖို့လိုတယ်။အပြစ်နဲ့ရောနှောခြင်းမလုပ်ဖို့ရန်တော့တိတ်ကိုအရေးကြီးရာဖြစ်တယ်။အဲ့တော့နောက်တစ်ခုကတော့တတ်မှတ်တော်သူဖြစ်တယ်အာဟက်က။အာဟက်ကတတ်မှတ်တယ်။ဒီအမျိုးသမီးတတ်မှတ်တယ်။နာဘုတ်ရဲ့မြေကိုတတ်မှတ်တယ်။တတ်မှတ်တဲ့လူကိုယေဇဗေလဘာနဲ့လာလဲဆိုတော့ငါမင်းကိုဖြည့်ဆည်းပေးမယ်။မင်းလိုချင်တဲ့အရာရရစေမယ်။အမှုတော်ဆောင်နေမင်းလိုချင်တဲ့အောင်မြင်မှုငါပေးမယ်ငါပြောတဲ့အတိုင်းလုပ်ငါဒါကိုမင်းကိုလုတ်ခိုင်းတယ်မင်းလို့ရင်မင်းဒီမင်းလိုချင်တဲ့အရာရလိမ့်မယ်ကျမပြောမယ်ကျမတို့ဘလောက်ပဲအောင်မြင်မှုတွေလိုချင်လိုချင်ဖရာသခင်ရဲ့အလိုတော်ထပ်ပို့ပြီးတော့မလိုချင်ပါနဲ့အာမင်အဖရာသခင်ရဲ့အလိုတော်ကျမတို့အရာခက်သေးရဲ့အထက်မှာအလိုချင်ဆုံးသောအရာဖြစ်ရမယ်မဟုတ်ရင်ကျမတို့ကအောင်မြင်မှုဆိုတဲ့နောက်ကိုလိုက်ရင်းနဲ့ဖရာရဲ့အလိုတော်နဲ့လွဲသွားနိုင်တယ်နောက်တစ်ခုကတော့အာဟက်ကအမှားအမှန်မပိုင်းခြားနိုင်ဘူးကျမတို့ဒီ discernment spirit မရှိဘူးဘေးရကဖျားစီရလာတဲ့ဝိညာဉ်လဲဘေးရကမာယွင်းတဲ့ဝိညာဉ်လဲဘေးလုတ်ရကမှန်လဲဘေးလုတ်ရကမှားလဲဆိုတဲ့အရာကိုပိုင်းခြားနိုင်တဲ့ယဉ်ကျေးမှုပိုင်းခြားနိုင်တဲ့ခိုင်မာတဲ့ယက်တီချက်ရှိတဲ့လူတယောက်မဖြစ်ဘူးဆိုရင်ယေဇဗေလဝိညာဉ်တိုက်ခိုက်ဖို့ရန်တော့အရန်လွယ်လာဖြစ်တယ်။ယေဇဗေလဝိညာဉ်ကလူတယောက်ကို confuse ဖြစ်သွားစေတယ်။ရှုပ်ထွေးစေတယ်။လူတယောက်ကိုသူပြောတာပဲအမှန်လို့လို့ဖြစ်သွားနိုင်စေတယ်။အဲ့တော့ကို့မှာခိုင်မာတဲ့ယက်တီမှုရှိရမယ်။တင်းကိုဒီမကောင်းပြောတဲ့စကားတွေအတင်းဖြင်းပြောတဲ့စကားတွေဒီနေရာတွေဟာယေဇဗေလဝိညာဉ်လှုပ်ဆောင်မှုဆိုတာသိဖို့လိုတယ်။ချို့လူတွေတင့်ကိုလာပြီးတင့်ရဲ့မကောင်းကြောင်းနောက်ွယ်မှာပြောချင်းအဖြစ်တင့်ကိုတိုက်ခိုက်တာဖြစ်ကောင်းဖြစ်နိုင်တယ်။ဒါမှမဟုတ်ရင်လည်းသူများအကြောင်းကိုတင့်ကိုလာပြောချင်းအဖြစ်တိုက်ခိုက်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်။ကျွန်မပြောမယ်အတင်းအဖြစ်နဲ့ဘယ်တော့မှမပတ်သက်ပါနဲ့။သူများအကြောင်းကိုတင့်ကိုလာမပြောပါစေနဲ့။မပတ်သက်နဲ့။ကျွန်မဆုံးဖြတ်ချက်ကသူများမကောင်းကြောင်းလာပြောတယ်ဆိုရင်ကျွန်မနားမထောင်ဘူးဖြစ်တယ်။နောက်တစ်ခုကပါလို့ဆိုသူများတင့်ကိုမကောင်းပြောရင်လည်းမခံစားနဲ့။အတင်းပြင်းနဲ့မပတ်သက်နဲ့ဘာဖြစ်လို့လဲဆိုတော့ဖះစီကလာတဲ့စကားမဟုတ်ဟာလေလုယာဖះကင်စီကလာတဲ့အတန်ကိုပဲနားထောင်အောင်မှာဖြစ်တယ်ယေဇဗေလဝိညာဉ်ကအတင်းအပြင်းကြိုက်တဲ့လူနဲ့အမြဲတမ်းတွဲပြီးအလုပ်လုပ်တယ်အာဟက်လိုမျိုးပေါ့အတင်းပြင်းလာပြောတာပြောလို့ပြောမှမသိသူ့ကိုချီးမြှောက်တယ်ထင်းပြီးတော့လက်ခံပြီးတော့မနာဘုတ်ရဲ့မြေကိုတသိမ့်ခိုင်းတယ်သူမိမအောင်ကြည်စမ်းအတင်းပြင်းကြိုက်လို့ချို့လူတွေကလေသူများမကောင်းကြောင်းလာပြောအေးဟုတ်လားပြောပါအောင်ပြောပါအောင်အဲအဲ့ဒါလေးရေစပေလာဝိညာဉ်တင့်ကို manipulate လုပ်နေတာဖြစ်တယ်။ तू လိုချင်တဲ့အရာတစ်ခုခုတင့်စီကနေရဖို့ရန်အတွက်တခြားတယောက်ရဲ့အားနည်းချက်ကိုတင့်ကလာပြောနေတာ။တရိပ်ထားပါမေးဆို